အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ကုံတယ်လေးဂျိုစလင်းဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှေရှေတုန်းကအင်္ဂလန်နိုင်ငံကွင်းဟိုင်မြို့မှာနေထိုင်တဲ့ကုံတယ်ကြီးတဦးစီမှာအလုံးလုံးကိုင်နေတဲ့ဆေးရီလေးတယောက်ရှိတယ်။သူ့နာမည်ကဂျိုစလင်းအဲဝေါ့တဲ့။ဂျိုစလင်းကမိဘမဲ့တယောက်ပဲ။သူဟာအရက်အမောင်းထောင်ထောင်မောင်းမောင်းတန်တန်ဆွမ်းဆွမ်းဖြစ်ပြီးဓာရီလန်ရင်ကျွမ်းတယ်လို့တနက်ပြည်လဲအင်မတန်တဲ့သူအရီလိုအရေးအချင်းတွေရှိနေတော့သူ့အနေနဲ့စာရွက်နဲ့ကလောင်တန်ကန်ရတဲ့အလုပ်ကိုညီငွေစရာအလုပ်လို့ထင်မြင်ပုံရတာပေါ့သူ့အသက်18နှစ်ပြည့်တဲ့အခါမှာတော့သူ့ရဲ့အရေးချင်းကိုကောင်းကောင်းတွက်ဆမိတဲ့သူ့ရဲ့အလုပ်ရှင်ကုံတဲ့ကြီးကသူ့ကိုမြောက်ပင်လယ်ဘက်တွေကိုဦးတည်နေတဲ့တင်မောတစည်းမော်ကိုတင်ပေးလိုက်တယ်သူစရာကုံတဲ့ရဲ့တင်မောအဆောင်အချက်အဖြစ်ပေါ့ဒါနဲ့ဂျိုစလင်ဟာအေးခဲလာတဲ့မြောက်ပင်လေဒီသားကိုအကြိမ်ကြိမ်ရွက်လွှဲခွင့်ကြုံခဲ့တယ်။ပင်လေဓမြတွေကိုလည်းများပြားတဲ့အတွက်ပင်လေဓမြတွေနဲ့တိုက်ခိုက်ခဲ့ရတာပေါ့အဲ့ဒီဓမြတွေကလည်းကုံတဲ့အချင်းချင်းတွေပဲသစ္စာစီဖောက်ပြီးတော့သူ့တင်မောကိုတင်မောလူရတိုက်ခါလူတွေတက်ဖြတ်တင်မောပါနင်းမြုပ်လက်စာဖျောက်ပစ်လေရှိရဲ့ဂျိုစလင်ကအဲ့ဒီလိုတိုက်ခိုက်တဲ့ပင်လယ်ဓမြတွေကိုသုံးကြိမ်တိုင်တိုင်ဥဆောင်တုံးလဲတိုက်ခိုက်နိုင်ခဲ့တယ်။နှစ်ကြိမ်မှာတော့ဓမြကောင်းဆောင်ကိုတနက်နေ့တစ်ချက်တည်းပြေးချနိုင်ခဲ့လို့အလွယ်တကူအောင်ပွဲခံနိုင်ခဲ့တယ်။အဲ့ဒီလိုစွန်စားခန်းတွေများပြားပေမဲ့တမောပိုင်ရှင်ကုံတွေအတွက်သာမျိုးမျိုးမြင့်မြင့်အကျိုးရှိတဲ့အတွက်ဂျိုစလင်တို့ဘဝကြံတန်းခဲ့တာပေါ့။အသက်18နှစ်အရွယ်လောက်ကစပြီးတမောလိုက်ခဲ့ပေမဲ့အသက်25နှစ်အရွယ်ရောက်တဲ့အခါမှာလည်းသူ့ပိုင်ဆိုင်မှုအနေနဲ့ပြာစရာရွှေတင်းက12ပြားလောက်ပဲရှိခဲ့တယ်။နှွေနှောင်းရသည်ရဲ့တညက်နီမှာတော့ဂျိုစလင်ဟော့ဂလန်ဒေတာဝင်းပြီမြို့အနီးကပင်လယ်ကမ်းကြီးမှာလမ်းလျှောက်နေခဲ့တယ်။အဲ့ဒီအချိန်မှာလူတိုက်ကအလောင်းတစ်လောင်းကိုမလာတာကိုတွေ့ရတယ်။ပိုင်ရှင်မဲ့အလောင်းကိုပင်လယ်ထဲပစ်ချမယ်ပေါ့။ဂျိုစလင်ကအဲ့ဒီအလောင်းတဲလာတဲ့သူတွေကိုဟန့်တားပြီးဘာဖြစ်လို့ရေထဲပစ်ချတာလဲလို့မေးလိုက်တယ်။အဲ့ဒီတော့အဲ့ဒီလူတိုက်ခေါင်းဆောင်ကလည်းဟာသူ့အလောင်းကရေထဲကမျောလာတာသူ့အိတ်ထဲမှာပါလာတဲ့ငွေတင်းကားတွေကသူ့မြုပ်ခပေးလောက်အောင်မများဘူးအဲ့ဒီတော့ရေထဲပြန်ပြေးကြရုံမော်လို့ပြောလိုက်တယ်ဂျိုစလင်ကသူ့မတိကျွမ်းတဲ့ကွန်းလုံးသူကိုဂရုဏာတက်သွားတယ်တင်မော်သားချင်းချင်းစာနာစိတ်လိုပဲဆိုရမှာပေါ့ဒါနဲ့ဂျိုစလင်ကခမားတို့ကိုငွေတင်းကားဆယ်ပြပေးရင်သူ့ကိုအနည်းဆုံးဖျားရှိကိုချောင်းကိုတည်သွားမလားလို့မေးတယ်လူတိုက်ခေါင်းဆောင်ကဟာအဲ့ဒီလိုတယောက်ယောက်ကသာအခပေးမယ်ဆိုရင်ကျုပ်တို့ကထက်သက်တန်တန်ပဲဗမာလဲငွီလို့ပြန်ပြောတယ်ဂျိုစလင်ကလည်းအလင်းမလို့နဲ့နေရော့ဒီမှာတဝက်ဖယားရှိကိုချောင်းကိုရောက်ရင်ကြံတဲ့တဝက်ရမယ်လို့ပြောလိုက်တယ်ဒါနဲ့ပဲအဲ့ဒီအလောင်းကိုဖယားရှိကိုချောင်းစီကိုပြန်သေးလာခဲ့တယ်ဖယားရှိကိုချောင်းတစက်မီအောက်ကိုအလောင်းရောက်တော့ဂျိုစလင်ကဖုံးတော်ကြီးတစ်ပါးကိုပင်လိုက်တယ်Now အဲ့ဒီအလောင်းကိုတရရန်ကုန်သေးတာတင်ပေးပြီးတရားတော်နဲ့အညီမြှုပ်နှံပေးဖို့ပန်ကြားကရွှေတင်းကငါပြပေးခဲ့တယ်။နောက်တနေ့မိုးတောက်ချိန်မှာတော့ဂျိုစလင်ရဲ့တင်မောကရွက်လွင့်ထွက်ခွာလာတာပေါ့။လန်ဒန်ကိုပြန်ရောက်လာတဲ့အခါကျတော့သူဟာမြေထဲပင်လယ်ဘက်ခီးစဉ်ကိုလာရမယ်လို့သိရပြီးဝမ်းသာသွားတယ်။သူဟာမြေထဲပင်လယ်တခွင်ကိုကုန်းတန်းတွားချီနဲ့တွာလာခဲ့တယ်။အဲ့ဒီတခွင်မှာလည်းပင်လယ်ဓမြတွေကဆူရကြတယ်။ဒါကြောင့်မပြတ်တိုက်ပွဲစဉ်ရလေးရှိတာပေါ့။ဂျိုစလင်ဟာရွှေမုတ်စိတ်ဝင်နဲ့သူ့ရဲကောင်းအဖြစ်နာမည်တင်လာတဲ့အထီးထင်ရှားလာခဲ့တယ်။အဲ့ဒီမြေထဲပင်လယ်ဒေသတစ်ခွင်မှာအလုံးလုံးနေခဲ့တာဟာမြောက်ဘက်ပင်လယ်ပြင်တွေမှာအလုံးလုံးတာထက်ကိုက်ခဲ့တယ်။ဂျိုစလင်ဟာရွှေတင်းကားတထောင်စုဆောင်မိလာတယ်။ဂျိုစလင်အသက်30ပြည့်တဲ့အခါမှာခရစ်ယာန်တွေနဲ့မွတ်စလင်တွေဟာငြိမ်းချမ်းရေးစာချုပ်တစ်ခုချုပ်ဆိုခဲ့ကြတဲ့အတွက်ဂျိုစလင်တို့မွတ်စလင်ကိန်းစိတ်ကမ်းတွေနားကိုကတ်ခွင့်ရခဲ့တယ်။ဂျိုစလင်တို့ရဲ့တင်မောဟာဂျက်ဖာစိတ်ကမ်းမှာဝင်ရောက်ကနာပြီးကုန်ပစ္စည်းတွေချတယ်။ပြီးတော့အိမ်ပြန်မဲ့အင်္ဂလိပ်ဖျားဖို့ခရီးတဲ့တစုကိုတင်ဆောင်ခဲ့ကြတယ်။အဲ့ဒီတင်မောထွက်မဲ့နေမှာပဲဂျိုစလင်ဟာစိတ်ကမ်းအနီးလွင်ပြင်ကိုဖျက်ဆောင်နေခဲ့တယ်။အဲ့ဒီလွင်ပြင်ရဲ့တစ်ဖက်စွန်းကြောက်တုံးတွေအထက်မှာတော့ရာဇဝတ်ကောင်တွေရဲ့အလောင်းတွေကိုချိတ်ဆွဲထားတာပေါ့။လူတစုကအဲ့ဒီနေရာကိုရောက်လာတော့သူတို့ကြားထဲမှာမိမပြိုလေးတစ်ယောက်ပါလာခဲ့တယ်။အဲ့ဒီမိမပြုတ်လို့လူမျိုးကိုဂျိုစလင်တယောက်မှတခါမှမမြင်ဘူး။သူ့ရဲ့အသားရည်ကပရင်လိုဝင်းလဲတောက်ပါနေခဲ့တယ်။ဇပင်ကနတ်မောင်တောက်ပါနေတယ်၊မျက်နှာကျကလှပါတယ်။မျက်လုံးတွေကတော့ထူးထူးခြားခြားနက်နေပြီးမျက်တောင်တွေကရှည်လျားကအပေါ်ကိုညွတ်နေခဲ့တယ်။ဒါပေမဲ့ဂျိုစလင်ဟာအဲ့ဓာရီကိုတိတ်တိတ်မပြုတ်မိဘူး။
叫心太古可真正水电看压比那边就算更看压的没没有利益都能找家的一段过被得提出来比的。就是令下一里叫心太古空得来比就是他古手感打来的。没没有利益一边干罢了论年代安人压内没拉路没来打不。萨拉跟他的要干就是令古一把紧紧的记来的。比如提马拿汤提高马手古可没得帮着帮压的就表表没。都哈因不但追娃的母苏马吉的要也就没。因不但沙巴的追的比起的姑姑快迷路都得看马嘎都够得让他开来的。都够六十斤烟而你追的比起一段水的啊啊呀呗。都够六昂十斤啊你呢水的啊啊呀呗路表来打不。就是林啊嘞没等我三年水的啊长头皮来的。那比没没有来过电摩波电比了配压不变欧苏的啊没有的米吉的要来太爱他来打不。可以前的小龙就是人家而你没没表里过对没对该不没没表里家应该来上没得的路他得阿瑞斯嘎嘎嘞比比我是嘎表达了昂不好不他为没就是人家阿达的跟基督先别基督的那家没龙人家跑遍那个人应该两边要得看吗就是人家而你没没表里过都没在阿皮路片里的路也没打住了他阿皮没没表也啥也到一年一天一阿对吧我已经被他给人Now, do ye the mock he's in Pian Turkey Apple? Now, the Nila Aja, Lenango Pian Lare Camaro, do a lotiona, do go, Bobby Siliabi, and a yam yabare, Kayeji Dra, Pinsay Mutri be like day. Doya men Nangaro, Gadi Nangan made it, Gadi Soro, the yo people. Finica Gonderi ha, the yo pity Paya Gonderi, Mimu Mimia a joke and Zayarago, Ingalan Gonderi Gajabi, Aja lake.他讲都是古人工队部就在那边就是人家都没在陪英国大比了可以准备张表表的而你一起嘛都给听他给人没有理解的地址拿头你给的都跟英国的自家过没到的靠得转那边就是人表的自家自家过咋了没有理解都给我牛逼我的天怎么过是怎么样我已经阿龙的公开比对人家的给定给他过咋样了怎么是没刚批下吧的这就来的妈的这妈不要路拉个地路吧这妈那么个里吧嘎得一个人不应该的米推吧龙给人啊你老个这妈哈这妈怕给人当年上无言的妈却言语的人少你给吧的而你当年上哈面积的人那妈地西吧的这妈呢这妈却言动物过别来的庙里盘西口上开家吧的而你别来的庙里个这妈如果阿瑞比亚个别来的庙里特特要查给的而你边来的庙里家，怎么如果一见男人个靠上大个嘞？怎么个咯？一没等一时的，他看我的乌天个，想查清看个哑巴嘞？在哪个咯？怎么地巴嘞？龙个嘞，拉男个龙个咯？怎么也不被的乌哈？一没听嘛，过天那边嘞？他看一段，怎么罗男人个美女面大的卫生呢？我有没有丑陋不表巴嘞？怎么而你会用丑陋被啥个片面才能稍微个嘞？这妈姑看那妈都为他给的不来龙里的唯一给吧的。离开而你路表所比他多的。看那家肉我娃样不得为用这口鱼来的。而你不得不妈而别人的身上能看一股来老爸爸搬出他的。离开而你为用过鱼多吧。这妈怕看米老师给我要的看妈提为用过卫生比我要吧。提为用不路压开的来路没面烟而别人从那表表来吧路上来表表的。就是人啊你个这组电视卡表述比都表来带了不可以表来打包。闹着你妈咯就是人可以杀电车快拉给比那你一家俺的爷没有没有碰碰呢送啥干女对中走拉比闹搞定男人爷当没谁干没有几的没有过要拉给人。而你妈阿龙突然骗你给打包。没有逻辑的没有奶酪昂安吉妈耶。唐猫喵抓到电猫人留意那边你的没干妈的小妈阿萨欧欧的喵几呗。李瑞的毛瑞的妈嘞应该你家的。苗罗的魁妈嘞一没得喇叭的违章脑子瑞苗人瑞南边的对南上面子瑞金苗的人的少别为亚马罗人母边娘一没得专家的一路的毛瑞你太家的。而李瑞的阿龙大洋个外洋皮皮是被我安的洋瑞的。李奈的本身呢都是苗的米苗边过对米的。刚刚见到就是连要得干了马背一个人名字哈大家来来人而你没有老过要拉开的。就是连啊一个人名字过我要不瞄回小他了略略咕咕外困表在压给的。大家老的你家了离别来的我送过我身边难道过我要开了不
ဂျိုးစလင်းအဲ့ဒီလိုဝစ်စင်ပြီးဝင်ရောက်လာတော့တအံတအောဝိုင်းစီခံရတယ်။သူဝစ်စင်ထားတဲ့ပိတ်သားမျိုးဝစ်စင်ထားတဲ့မင်းမော်ရန်များပြားကိုလည်းတွေ့ရတယ်။အေဂရစ်ကြီးဟာဂျိုးစလင်းကိုကြည့်ပြီးအတော်ကြာကြာစိတ်နှောက်ယှက်ဖြစ်သွားပုံနဲ့နှုတ်ဆက်သွားတယ်။နောက်တော့စကားပြန်ကနဲ့တဆင်မေးမြန်းလိုက်တယ်။ဒီဝစ်ယုံအဝါကိုဂျိုးစလင်းဘလို့လို့ရခဲ့တယ်လဲပေါ့။လီရဲ့စကားကိုသတိရလိုက်တဲ့ဂျိုးစလင်ကအပြည့်ပြည့်အာလုံကိုပြပြလိုက်တယ်။ဂျိုးစလင်ရဲ့စကားဆုံးသွားတဲ့အခါမှာတော့အေဂရစ်ကြီးကအတော့ကိုစိတ်လှုပ်ရှားသွားတယ်။စကယ်ပြန်ကတဆင့်အနောက်ဒေသရဲ့အန်ကြီးဝယ်ပုဂ္ဂိုလ်ကြီးငါကိုရောမြက်ရဲ့ကာကွယ်မှုနဲ့အကျိုးဆောင်မှုကိုလက်ခံပါလီဟာငါကိုရောမြက်ရဲ့တမီတော်ပဲ။တမီတော်လီဟာကုသိုလ်ကံဆိုးရွားစွာတည်ဆုံးသွားပြီလို့ငါကိုရောမြက်ထင်ခဲ့တယ်။အခုတင်ကယ်တင်ထားတယ်လို့သိရတော့ငါကိုရောမြက်ရဲ့ဝမ်းသာမှုကအတိုင်းအဆမရှိတော့ဘူး။တင်ကိုထိုက်တိုက်တနဲတုံပြန်ကျေးဇူးစပါမယ်အခုငါကိုတော်မြတ်ရဲ့အမိန်ကိုနားထောင်တင့်နေရဒေသကိုအမြင်ပြန်ပါတမီးတော်လေးကိုပြန်လဲခေါ်ဆောင်လာခဲ့ပါအဲ့ဒီအတော့ကုံကြစီကိုမနှံမျောပါနဲ့တမီးတော်လေးဒီကိုအမြင်ဆုံးပြန်ရောက်လာဖို့သာအရေးကြီးတယ်အဲ့ဒီစရိတ်စကားအနေနဲ့တင်ကိုငွေတသန်းပေးလိုက်မယ်တင့်အလို့ရှင်အတော့ငွေတသိန်းနဲ့တင့်အတော့ငွေတသိန်းကိုငါပေးလိုက်မယ်ငါကိုတော်မြတ်ရဲ့မူးမန်၅ဦးကတင်းနဲ့လိုက်ခဲ့ပေးပါလိမ့်မယ်သမီးတော်အတွက်အချွေရံ၅ဥပါထည့်ပေးလိုက်မယ်။အကယ်၍တစုံတစ်ယောက်သောအကြောင်းကြောင့်သမီးတော်ဟာတင်နဲ့မဟုတ်ပဲတခြားသူနဲ့ပြန်ရောက်ခဲ့ရင်သူ့ကိုပြန်ခေါ်လာတဲ့သူကိုသမီးတော်နဲ့လက်ဆက်ပေးမယ်အပြင်ဘယင်ခံတစ်ပါးအဖြစ်ချီးမြှင့်ပါမယ်။အမြန်ဆုံးပြန်သွားပါ။ဒီကနေ့ကနဲ့ထွက်ရင်၁၂လကြာကာလကစတင်ပြီးငါကိုယ်တော်မြတ်ရဲ့သမီးတော်ပြန်ရောက်လာတဲ့အထိပင်လယ်ဝကမျှော်စင်မှာကင်းသမားတစ်ယောက်ချထားမယ်။သမီးတော်ကိုတင်ဆောင်လာတဲ့သင်္ဘောမှန်တီးရအောင်ငကားရောက်ပါတဲ့အဝါရောင်တခုတစ်ခုပေးလိုက်မယ်။အဲ့ဒါကိုလှင်တူလာခဲ့ပါတဲ့။အေဂရစ်ကြီးကအဲ့ဒီလိုအမိန်ချမှတ်လိုက်တာနဲ့ဂျိုးစလင်ဟာနောက်တနေ့မှပဲရွှေလွင်ပြန်ထွက်ခဲ့ရတယ်။ဂျိုးစလင်ဟာနောက်တနေ့အကြာမှအီဂျစ်နိုင်ငံကိုရောက်ရှိပြီးနောက်တလအကြာမှတော့သူ့မွေးစားအဖေရဲ့အိမ်ကိုရောက်ရှိခဲ့တယ်။မင်းသမီးလေးလီဟာအမြန်ဆုံးပြင်ဆင်ပြီးတော့မကြာခင်မှပဲရွှေလွင်ထွက်ခွာလာခဲ့တာပေါ့။သူတို့ဟာအီဂျစ်နိုင်ငံကိုဘေးမတည်ရမခဆိုက်ရောက်ပြီးပင်လယ်နီးစိတ်ကန်းကိုကုန်းခရီးကလာခဲ့ရတယ်။အဲဒီကနဲ့အာရတ်လေကြီးတွေနဲ့ခရီးစားလာခဲ့ပြန်တယ်။အဲဒီလိုခရီးသွားလာနေတဲ့ကာလတလလုံးမှာဂျိုးစလင်ဟာလီနဲ့တပူပူတွဲတွဲနေရတော့တယောက်နဲ့တယောက်တန်ရောစင်ကနဲ့အချစ်တွေမိသားတွေဖြစ်လာဖို့ကမခဲရင်တော့ဘူးပေါ့။အဲဒီလိုဂျိုးစလင်နဲ့လီတို့အဆင်ပြေနေတာကိုကြည့်ပြီးမနာလိုတဲ့သူတယောက်သင်္ဘောပေါ်မှာပါလာတယ်။အဲ့ဒီလူကတော့ဂျိုးစလင်ရဲ့လုပ်ဖော်ကိုင်ဖက်တစ်ယောက်ပဲနာမည်ကအေဘယ်လို့ခေါ်တယ်။အေဘယ်ကလီရဲ့ဖခင်အေဂရစ်ကြီးမိန်းမလိုက်တာကိုအားလုံးသိတယ်။ဒါကြောင့်ဂျိုးစလင်သာမရှိခဲ့ရင်သူ့အတွက်အခွင့်အရေးကြီးတစ်ခုပဲလို့မြင်လိုက်တယ်။ဒါကြောင့်တညာမုံတိုင်းတစ်ခုတိုက်နေချိန်မှာကုန်းဘက်ပေါ်တက်ပြီးကြီးစုနေတဲ့ဂျိုးစလင်ကိုရေထဲကိုရိုက်ချလိုက်ပါလေရော။နောက်တနေ့မနက်မုံတိုင်းဆဲသွားတော့သင်္ဘောပေါ်မှာဂျိုးစလင်မရှိတော့ဘူး။ဂျိုးစလင်ပါဖြစ်သွားမှဘယ်ရောက်သွားမှဘသူမှမသိကြဘူးပေါ့ရေထဲကိုမတော်တဆကျသွားတယ်လို့ပဲထင်မှတ်မိတယ်အေဘယ်ကတော့ကြိတ်ပြီးဝမ်းသာနေခဲ့တယ်ဒီလိုနဲ့အေဂရစ်မြကြီးရဲ့မြို့တော်ကိုရောက်ရှိသွားကြတယ်အေဂရစ်ကြီးကတမီးတော်ကိုခန်းခန်းနားနားကြိုဆိုတယ်ဒါပေမဲ့ဂျိုးစလင်အတွက်အသေးကွက်နေတဲ့လီကတော့တသက်ပတ်လုံးတယောက်တည်းနေပါတော့မယ်လို့သစ္စာဆိုတယ်ဒါပေမဲ့အေဘယ်ကထွက်လာပြီးသူဟာဂျိုးစလင်ရဲ့လက်ထောက်ပဲဒါကြောင့်အေဂရစ်ကြီးကခရီးတီသမီးတော်လီကိုသူနဲ့ပေးစားပြီးသူကိုနေစားအဖြစ်ခံရမယ်လို့ထောက်ပြပြောဆိုတယ်။အေဂရစ်ကြီးလည်းတော်တော်စိတ်နှောက်ယှက်ဖြစ်သွားတာပေါ့။ဒါပေမဲ့မင်းမာတစ္ဆာလူမာဂရီဆိုတဲ့အတိုင်းသူဂရီကိုမပယ်ဖြတ်နိုင်ဘူး။နောက်ဆုံးလီလည်းစိတ်သက်သာရအောင်ဆိုပြီးမင်္ဂလာအခမ်းအနားကို6လရွှေဆိုင်လိုက်တယ်။ဂျိုးစလင်ကသူ့ကိုအေဘဲရောက်ချလိုက်မယ်ရိတ်ခနဲတီးလိုက်တယ်။ဒါပေမဲ့သူဘာမှမတတ်နိုင်ခင်မှာပဲပင်လယ်ထဲကိုကြာနေပြီ။ရေပြင်မှာအသေးအတန်ကူးခတ်မိပြီးအတန်ကြာတော့မြေကြီးကိုခြေတော့ချမိသွားတယ်။ကျုံလေးတစ်ကျုံပေါ်ကိုရောက်ရှိသွားတာပေါ့။မနဲ့မိုးလင်းလို့ကြည့်လိုက်တော့အုံးမင်အနေငယ်ရှိရဲ့ကျုံလေးတစ်ကျုံပေါ်ရောက်နေရကိုတွေ့လိုက်ရတယ်။သူဟာအဲ့ဒီကျုံပေါ်မှာပဲအုံးရီတောက်အုံးသီးစာခယူငါဖန်းစာနဲ့ရက်အနေငယ်နေထိုင်ပြီးတရက်မှာတော့ပူပြင်းလာတဲ့တဲတောင်မြင်ကိုဖျက်လျှောက်ပြီးသူ့စီလာနေတဲ့လူတစ်ယောက်ကိုအံ့ဩစွာနဲ့တွေ့လိုက်ရတယ်။အဲ့ဒီလူကအရက်ရှိတဲ့ပိမ့်ပိမ့်တွယ်တွယ်ပဲနောက်ပြီးသူ့မျက်နှာပေါက်ကအရှိတိုင်းမျက်နှာပေါက်မဟုတ်ဘူးအသားအရည်ကြတော့လေနီလောင်ခန့်ရေစိန်ခန့်ထားရတဲ့ခရီးကုန်လို့ဖြူလို့နေတယ်အဲ့ဒီလူကဂျိုးစလင်ကိုအာရတ်စကားနဲ့လှမ်းနှုတ်ဆက်ပြီးဘလို့လုပ်ပြီးဒီကျုံးကိုရောက်လာတာလဲလို့မေးတာပေါ့ဂျိုးစလင်ရှင်းပြတာကိုနားထောင်ပြီးတော့အဲ့ဒီလူစိန်ကကျုပ်ဟာပင်လယ်ပြင်တစ်ကျောင်းမှာလွတ်လပ်စွာနဲ့သွားလာနေတဲ့သူပါကျုပ်ရဲ့အလုတ်ကရေရောက်တဲ့နှမြုပ်သွားတဲ့သင်္ဘောတွေရောရေပေါ်မှာသွားလာနေတဲ့သင်္ဘောတွေနဲ့ပါတဆိုင်နေ
ကျုံရေပေါ်ရေအောင်စိတ်ကြိုက်လှူရှားသွားလာတယ်။ခမားဆန္ဒရှိရင်ကာသေးနိုင်ငံကိုမင်းသမီးလေးရဲ့လှေရောက်ရှိပြီးနောက်တစ်ရက်မှရောက်အောင်ခမားကိုခေါ်ဆောင်သွားလို့ရတယ်။အတုံးအပြန်အနေနဲ့ခမားရဲ့ပထမဆုံးရင်သွေးကိုတနေ့ပြည့်တဲ့နေ့မှာကျုပ်လက်ထဲအဖို့သဘောတူရမယ်လို့ပြောတယ်။ဂျိုးစလင်လည်းအဲ့ဒီလူနဲ့မတူတဲ့တရားကိုကြည့်ပြီးငြင်းလိုက်တာပေါ့ဒါပေမဲ့အဲ့ဒီလူကအတင်းအကျပ်ဆက်ပြီးပြောတယ်ဒီပုံစံဆိုဒီကျွန်းကမလွတ်နိုင်တဲ့အကြောင်းလီဟာအယ်ဘန်ရဲ့ဇနီးဖြစ်သွားမယ့်အကြောင်းဒါတွေကိုကြားလိုက်ရတော့ဂျိုးစလင်ကအဲ့ဒီလူစိမ်းတောင်းဆိုတဲ့အတိုင်းသဘောတူလိုက်ရတယ်အဲ့ဒီတော့ပင်လယ်ပြင်ရဲ့လွတ်လပ်သူဟာလက်တစ်ချက်ဝေရင်လိုက်တာနဲ့ကျွန်းဆွယ်တစ်ဖက်ကနေတင်မော်တစ်စင်းထွက်လာတယ်ဂျိုးစလင်မမြင်ဘူးတဲ့တင်မော်မျိုးပဲတင်မော်ကိုယ်တည်းဟာအယောင်အစင်းကိမ့်မဲ့ပြီးတော့ဖြူပွင့်နေတယ်။ရေထဲမှာနှစ်ပေါင်းများစွာနင်းမြုပ်နေခဲ့တဲ့တင်မော်လိုပဲ။တင်မော်ရက်တွေကလည်းလေးတောင်ပုံစံတွေမိခိုးရောင်ထွက်နေပြီးတော့လေးစားထားလို့အနာသက်တွေဆုပ်ပြတ်နေပြီ။တင်မော်ဦးမှာတော့ငမန်းကောင်းတစ်ကောင်စိုက်ထားတယ်။အဲ့ဒီထူးဆန်းတဲ့ရွက်တင်မော်ဟာကမ်းနားကိုကလာပြီးလေတစင်းကိုချလိုက်တယ်။အဲ့ဒီလေတစင်းကကမ်းဆက်ကိုလှော်ခတ်လာပြီးဂျိုးစလင်နဲ့သူ့အဖေကိုခေါ်ဆောင်သွားခဲ့တယ်။ရွက်တင်မောပေါ်မှာတော့တင်မောသားတွေအများကြီးပဲတဲ့တချို့ကလူငယ်တွေတချို့ကလူကြီးတွေဒါပေမဲ့ကိုခန္ဓာတတုတ်ခန့်ခန့်ပိမ့်ပိမ့်လီလီအားလုံးရဲ့မျိုးလုံးတွေကအတက်မဲ့နေပြီးတော့ဟောက်ပတ်ဖြစ်နေကြတယ်။အသားအရေကလည်းကြောက်တုံးကြောက်ခဲတွေလိုမိခိုးရောင်ထားနေတယ်။ပင်လယ်ပြင်ရဲ့လွတ်လပ်သူဟာဂျိုးစလင်ကိုတင်မောခန့်တခန့်နဲ့ခေါ်ဆောင်သွားပြီးအိတ်စင်တစ်ခုကိုထိုးပြလိုက်တယ်။အဲ့ဒီပေါ်မှာအိမ်ဒီဘလို့အကြောင်းနဲ့မှကုန်းဘက်ပေါ်ကိုတက်မလာခဲနဲ့တဲ့။အရီလိုပြောဆိုခိုက်မှာပဲဂျိုးစလင်ဟာအယန်းကိုအိမ်ငိုင်းလာတယ်။အိတ်စင်မော်ကိုတလိုက်တာနဲ့တခါတည်းအိပ်ပြောသွားပါလေရော။သူ့ပခုံးကိုအသာလှုပ်နှိုးခံလိုက်ရမှပြန်နိုးလာခဲ့တယ်။ကုန်းပတ်ပေါ်ပြန်တက်လာတဲ့အခါမှာတော့ကာသေးနိုင်ငံဘီနီးကိုရောက်နေပြီ။ပင်လယ်ပြင်ရဲ့လိုလက်သူဟာဂျိုးစလင်ကိုကမ်းခြေတနင်္လာမှာချပေးခဲ့တယ်။ဂျိုးစလင်ရဲ့ခလေးမွေးပြီးဆက်နလအကြမှာပြန်ဆောင်ကြမယ်လို့ပြောပြီးတော့ပျောက်ွယ်သွားတာပေါ့။ဂျိုးစလင်ကတော့အဲ့ဒီကမ်းခြေကနေပြီးမြို့တော်ထဲကိုဝင်ရောက်လာတယ်။ပြီးတော့နန်းတော်ကိုရဲရဲတင်းတင်းဝင်ရောက်သွားခဲ့တယ်။အေဂရစ်ကြီးကဂျိုးစလင်ကိုဝမ်းသာအားရနဲ့ကြိုဆိုတယ်။ဒါပေမဲ့သူ့သမီးကိုအေဗန်နဲ့ပေးစားဖို့စကားကြွန်ထားပြီဆိုတာကိုသတိရပြီးစိတ်မကောင်းဖြစ်မိသွားတယ်။ဒါပေမဲ့အဲ့ဒီအချိန်မှပဲမင်းမူတန်းတွေဝင်ရောက်လာကြပြီးအေဗန်ဟာရွှေငွေရနာတွေယူပြီးကြုံရတင်းမောတစ်စင်းနဲ့ထွက်ပြေးသွားပြီဆိုတာကိုရှောက်တင်လိုက်တာပေါ့။ဂျိုးစလင်ရောက်လာတာကိုသိတာနဲ့အေဗန်ကသူ့အတွက်အနည်းငယ်ရှိပြီလို့တွက်စားပြီးထွက်ပြေးသွားတာ။ဒါနဲ့ပဲဂျိုးစလင်ဟာကာသေးအေဂရစ်ကြီးရဲ့သမီးတော်လီနဲ့ပျော်ပျော်ရွှင်ရွှင်ထိမ်းမြက်လက်ထပ်ခွင့်ရခဲ့တယ်။ပြီးတော့အေဂရစ်ကြီးကဂျိုးစလင်ကိုအပိုင်စားပေးတဲ့မြို့တော်ကိုပြောင်းရွှေ့နေထိုင်ခဲ့တယ်။ဂျိုးစလင်ဟာတရားနည်းလမ်းကြားကြားအုပ်ချုပ်ခဲ့တဲ့အတွက်လူတို့ရဲ့ချစ်မြတ်နိုးမှုကိုခံရတယ်။လက်စားတဲ့အမှုတန်းတွေကိုလည်းပြပြသသာအေးသူလို့ဝမ်းသာကြတယ်။မကြခင်ကလာမှာပဲတားတယောက်ဖားမြင်လာတယ်။ဂျိုးစလင်ကသူ့နဲ့ပင်လယ်ပြင်ရဲ့လူလက်သူတို့သဘောတူထားတဲ့အချက်ကိုလီကိုဖွင့်ပြမထားခဲ့ဘူး။အဲဒီလိုစိုးရင်ကြောင်းကြမှုကိုသူတယောက်တည်းကြိတ်ခံခဲ့တာ။အဲဒီကိုကနေပြီးတော့နေကလာကိုလာကနှစ်ပြောင်းဆိုသလိုတားကလေး12လပြည့်ရဲ့နေကိုရောက်လာပါလေရော။တညံနေမှာတော့ဂျိုးစလင်ကသူ့သားနဲ့အတူနှွေရာသီဆန်အိမ်ထဲမှာထိုင်နေခဲ့တယ်။တားငယ်ကတော့ကျမ်းမြေပေါ်မှာကစားစရာတွေနဲ့စော်ကစားနေခဲ့တာပေါ့။အဲ့ဒီအချိန်မှပဲတကားဝါမှာအိမ်မဲကြီးတစ်ခုပေါ်လာခဲ့တယ်။ဂျိုးစလင်မော့ကြည့်လိုက်တော့ပင်လယ်ပြင်ရဲ့လွတ်လပ်သူကိုတွေ့လိုက်ရတယ်။ပင်လယ်ပြင်ရဲ့လွတ်လပ်သူကကျုပ်ရဲ့ရပိုင်ခွင့်ကိုလာသိမ်းတာပါလို့ပြောလိုက်တယ်။ဂျိုးစလင်ကခလေးနဲ့အဲ့ဒီလူကြားကိုဝင်ရက်လိုက်ပြီးတော့မျက်ရည်တလဲလဲနဲ့တောင်းပန်နေ။သူ့ရဲ့စီစဉ်ဥစ္စာ၊ဒဏ္ဍဥစ္စာတွေအားလုံးယူသွားပါ။ခလေးကိုတော့မယူပါနဲ့လို့ပေါ့။ဒါပေမဲ့အဲ့ဒီအတိတ်ပဲအိမ်မဲတဲ့အရာတွေကိုငါအတုံးမလို့ဘူး။ခမရကျုပ်ရဲ့ကမ်းလှမ်းချက်ကိုလက်မခံခင်ကအခုလိုဈေးစပူကောင်းနေခမရရဲ့ရခမကြီးကခမရတော့ပူပြီးမြင့်မြတ်တယ်ဒီကလေးကိုသူ့ပြုထားခဲ့ရင်သူ့ဆောင်နေမှသေးကြတယ်ကဲခလေးကိုပေးလို့ပဲပင်လယ်ပြင်ရဲ့လွတ်လပ်သူကထပ်ပြောတယ်ဂျိုးစလင်ကလည်းစက်တောင်းမှန်နေခဲ့မိတာပေါ့ဒီတော့ပင်လယ်ပြင်ရဲ့လွတ်လပ်သူကကိုင်းကျုပ်ဒီလောက်တော့လိုက်လျောမယ်ခလေးကသူ့ဘာသာသူဆုံးဖြတ်ပါစေလို့ပြောဆိုလိုက်ပြီးခလေးကိုလက်တစ်ဖက်ကမ်းပေးလိုက်တယ်ကလေးကလက်တစ်ဖက်နဲ့ဖမ်းဆုပ်ပြီးတော့ပြုံးလိုက်တယ်။ဂျိုးစလင်လည်းဒီလိုဆိုလဲကြောက်မတက်နိုင်ဘူး။ကျုပ်သားကိုယူသွားပါ။ဖခင်သခင်သူ့ကိုကာကွယ်ဆောင်ရှောက်ပါစေလို့ဆွတ်ဆွတ်နေနေနဲ့ဆိုလိုက်တာပေါ့။ပင်လယ်ပြင်ရဲ့လွတ်လပ်သူကဂျိုးစလင်ကိုစူးစူးဆိုက်ဆိုက်နဲ့ကြည့်လိုက်ပြီးကျုပ်ကိုတည်တည်ကြည်ကြည်ကြည်စမ်းမ။ခမရငွေကြီးအကုန်ကြခံပြီးမြုပ်နှံခဲ့တဲ့သူတယောက်ကိုမေ့ပြီလား။အဲ့ဒီလူရဲ့စကားကြောင့်ဂျိုးစလင်ကကြည့်လိုက်တော့မှဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကလူတစ်တိုင်းရေထဲပြန်ပြစ်ချမယ့်အလောင်းကိုပြန်တည်ရလာမိတယ်။
တရရကုံတင်မခံရတဲ့ဘဝပင်လယ်သမုဒ္ဒရာတင်ဆိုင်နဲ့လွတ်ပြေးခံရမယ့်အခြေအနေကကဲတင်ခဲ့တာကိုကြုံမမေ့ပါဘူး။ကြုံအချိန်ကိုဆောင်ဆိုင်ရင်ခမည်းကိုဘဝစီစဉ်ပျော်ရွှင်မှုပြည့်စုံအောင်ဆောင်မလာခဲ့ပါရဲ့။ခမည်းသားကိုပြန်ယူပါ။တမန်လွန်သားတို့ပင်ယေရှုတည်တတ်တဲ့အမတ်သင်္ကေတအနေနဲ့ပြန်ယူပါလို့ဆိုပြီးဂျိုဆလင်ရဲ့လက်ထက်ကိုကလေးတငယ်ကိုပြန်အပ်ပြီးတော့တခုပြောစရာရှိသေးတယ်။ဧကရစ်ကြီးဟာတနှစ်တာအတွင်းမှာနေရွာဆန်လိမ့်မယ်။ကောက်ရိတ်သိမ်းတဲ့ကာလမှာပေါ့။အဲ့ဒီနှံရွာဆန်မှုအရှုပ်အထွေးနဲ့တစက်တည်းမှာပဲထီးနှံ့လွယ်မှုလူပွဲဟာခမရလိုလင်မယားအနေရရှိနိုင်နေ။ဒါကြောင့်ဧကရစ်ကြီးကိုတကြိုပြီးရနဲ့ဒီနေရာကထွက်ပြေးရမယ်။အားလုံးအသိပြင်သားပါခမရကိုဒီကိုခေါ်လာတဲ့တင်မောဟာအချက်ပြမျှော်စင်ပြီးနားမှာရှိတယ်။ခမရကိုအိမ်ပြန်ပို့ဖို့အသိမှာပဲလို့ဆက်ပြောတယ်။ပင်လယ်ပင်ရဲ့လူလက်သူဟာအဲ့ဒီလိုပြောဆိုပြီးတဖြည်းဖြည်းမှုံဝါပြက်ကွဲသွားခဲ့တယ်။အဲ့ဒီညမှာပဲဂျိုဆလင်ကသူ့ဇနီးတဲ့ကိုအကျိုးကြောင့်အားလုံးပြပြလိုက်တာပေါ့မကြခင်ကာလမှာပဲပင်လယ်ပြင်ရဲ့လွတ်လပ်သူပြောသွားတဲ့အတိုင်းဧကရစ်ကြီးနဲ့ရွာဆန်ပြီးနန်းလူပွဲတွေဖြစ်လာတယ်သူတို့ထွက်ပြေးဖို့အစင်သင်ပြင်းစင်ဆင်းသက်လာတဲ့အခါမှာသူတို့ကိုတည်ဆောင်မှုအစင်သင်ဆောင်ဆိုင်နေတဲ့လူထူးဆန်းရဲ့ရွက်သင်းမော့ကိုတွေ့လိုက်ရတယ်သူတို့ဟာအဲ့ဒီရွက်သင်းမော့ပေါ်မှာမနှိုးတဝက်နှိုးတဝက်နဲ့ပါသွားတယ်ရွက်သင်းမော့ဟာအင်မတန်မြန်ဆန်တဲ့အချိန်နဲ့ရွေ့လျားနေတာကိုသူတို့သတိပြုမိကြတယ်သူတို့ပြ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 တတိယလိုနိုးလာတော့စပိန်နိုင်ငံကတိမြို့အနီးကမ်းစပ်မှာရောက်နေတာကိုတွေ့လိုက်ရတယ်။အဲဒီကနေတဆင်လန်ဒန်ကိုအင်္ဂလိပ်သင်္ဘောတစ်စီးနဲ့ခရီးဆက်လာခဲ့တယ်။ဂျိုဆလင်ဟာမက်ဝေးအနီးမှာမြေတနေရာဝယ်ပြီးအိမ်ကြီးတဆောင်ကိုဆောက်လုပ်နေထိုင်ခဲ့တယ်။အဲဒီခြံဝန်းကြီးရဲ့ရေကန်စပ်မှာတော့အရှိတိုင်းပုံဝေကြောင်တစ်ခုကိုတိစောက်ထားပြီးလီကမကြမကြကိုယ်ွယ်ဝေပြုမှုပြုတာကိုအိမ်ကြီးနာကျင်တွေကတတိပြုမိလေရှိခဲ့ပါတော့တဲ့ကွယ်။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။